အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel လေးကနေပြီးတော့ပြန်လည်ကြိုဆိုပါရစေဆိုတော့ကျွန်တော်တို့ဒီနေ့မှာ Arduino board အကြောင်းကိုနည်းနည်းလောက်ရှင်းပြပါမယ်ဆိုတော့ကြည့်အောင် Okay အခုတွေ့မြင်ရတာကတော့ကျွန်တော်တို့ဒီ Arduino Nano Card အမျိုးအစားဖြစ်ပါတယ်ဆိုတော့ Nano Card ကတင်းလေးသေးတယ်ပြီးရင်ဈေးလေးသက်သာတယ်အခြေဗီဒီယိုမှာပြောခဲ့သလိုပဲသူကမြန်မာငွေ9000ဝန်းကျင်လောက်ဆိုရင်ရတယ်ဆိုတော့သူရဲ့အချက်အလက်ကိုနည်းနည်းကြည့်အောင် Okay Arduino ဆိုတာကဒီ microcontroller အမျိုးအစားဖြစ်တယ်အဲ့တော့ microcontroller နဲ့ဒီ microprocessor ဆိုပြီးနှစ်မျိုးရှိတာပေါ့လေကျွန်တော်တို့ဒီ computer မှာအသုံးပြုနေတဲ့ကောင်တွေက microprocessor ဖြစ်တယ်ဆိုတော့ microcontroller နဲ့ microprocessor ဘာတွေကွာလဲဆိုတာကိုကျွန်တော်ကနည်းနည်းပြောမယ် Okay ဒီမှာချက်ကြည့်ပါဒီ microprocessor ဆိုတာကကျွန်တော် microprocessor မှာကျွန်တော် CPU တွေ RAM တွေ ROM တွေဒီ IO တွေအကုန်လုံးကတီးခြားတွေရှိတာဆိုတော့ကိုကြိုက်တယ်လို့သူ့ကိုဖြုတ်လို့ရတယ်တက်လို့ရတယ်ကိုကြိုက်တယ်လို့upgrade ပြန်လုပ်လို့ရတယ်ဥပမာ RAM 4GB လောက်ရှိရင် RAM 8GB လောက်ပြန်စိုက်လို့ရတာရှိတယ်ဆိုတော့ဒါကတော့ microprocessor မှာပေါ့လေပြီးရင်နောက်တစ်ခုက microprocessor တွေကဈေးကြီးတယ်ပြီးရင်ဘယ်လိုပြောမလဲစေစုံသုံးလို့ရတယ်ပေါ့လေကိုက video editing ပဲသုံးမလား game ပဲဆော့မလားပြီးရင်ဒီကောင် general purpose ဆိုတော့အလုပ်တွေအများကြီးလုပ်လို့ရတယ်ဆိုတော့ကျွန်တော်တို့ game ဆိုနေတန်လန်းကျွန်တော်ဘယ်လိုပြောမလဲဆိုရင်သချင်းနားထောင်မလားဒါမှမဟုတ်ဒီလို Facebook ပဲသုံးမလားတနေ့အလုပ်တွေအများကြီးအဲ့လိုလုပ်လို့ရတယ်တပြိုင်နက်တည်းလုပ်လို့ရတယ်ပြီးရင်ဒီ microcontroller နဲ့ရှင်းလိုက်ရင်တော့သူက power အများကြီးအသုံးပြုတယ်ပေါ့တစ်ဖက်မှာဒီ microcontroller မှာကျတော့အဲ့လိုမဟုတ်တော့ဘူးကျွန်တော်တို့ဒီ CPU တွေ RAM တွေ ROM တွေIO တွေသူ့မှာလိုအပ်တဲ့အမှန်တမျှအကုန်လုံးကဒီ Arduino ဆိုတဲ့ board တစ်ခုတွေမှာပဲရှိတာဒီဘက်ကိုပြန်ကြည့်လိုက်ရင်သိမှာပါနော်ဒီ Arduino ကတ်ထဲမှာပဲ RAM တွေ ROM တွေအကုန်လုံးပါပြီးသားဆိုတော့ပြီးသွားရင်ဒီ RAM တွေ ROM တွေကလည်းထပ်စိုက်လို့မရဘူးဘာမှသုံးလို့မရဘူးသူမှသူ့ဒီ Arduino board အတိုင်းပဲဘာမှချစ်ဆက်ပြီးတော့RAM ကိုထပ်တိုးရှင်တာတို့ဘာညာအဲ့လိုဘာမှလုပ်လို့မရဘူးပြီးသွားရင်ဒီသူကကျွန်တော်တို့ကဒီ Arduino ကတ်တကတ်ကကျွန်တော်တို့ project တစ်ခုမှာပဲသုံးလို့ရတယ်ဆိုတော့ general အနေနဲ့သုံးလို့မရဘူးဆိုတော့အလုပ်တစ်ခုကိုအလုပ်တစ်ခုအတွက်ပဲသူက300ဆိုတော့ကွန်ပျူတာတွေလိုမျိုးအလုပ်တွေအများကြီးခိုင်းလို့မရဘူးသူ့ကိုအလုပ်တစ်ခုပဲခိုင်းလို့ရတယ်ဆိုတော့ single purpose ပေါ့လေဒီလောက်ဆိုရင်တော့ဒီ microprocessor နဲ့ microcontroller ကဘာတွေကွာလဲဆိုတော့ကိုနည်းနည်းလောက်တော့သိလောက်ပြီးထင်ပါတယ်ဆိုတော့ပြန်သွားရအောင် Arduino Nano ရဲ့ဒီ microcontroller ပေါ့လေဒီ controller ဒီ controller လေးကကျွန်တော်တို့ဒီကွန်ပျူတာတွေမှာဒီ CPU တွေမှာနာမည်ရှိသလိုပဲကျွန်တော် Intel Core i7 တို့ Core i5 တို့ဘာညာပေါ့လေအဲ့လိုနာမည်ရှိသလိုပဲဒီ Arduino မှာအသုံးပြုထားတဲ့ microcontroller နာမည်ကလေသူက ATmega 328B 328B ရဲ့ဒါမှမဟုတ် ATmega 168ပေါ့လေသူကတခုခုတော့သုံးပါပေါ့ဆိုတော့သူ nano အမျိုးအစားမှာတော့အဲ့လိုနှစ်ခုတည်းကတစ်ခုသုံးတယ်ပေါ့လေဒီ Arduino Nano ဆိုတာကဒီ electronic device တစ်ခုဖြစ်တယ်ဒါကြောင့်ဒီသူအလုပ်လုပ်တာမှန်သမျှ electronic ဒီလျှပ်စစ်နဲ့ပဲလုပ်တယ်လျှပ်စစ်နဲ့လုပ်တော့လျှပ်စစ်ရဲ့သူကဒီ Arduino ကတ်ထဲမှာ5V နဲ့အလုပ်လုပ်တယ်ပေါ့လေ5V နဲ့အလုပ်လုပ်တယ်နောက်တစ်ခုကဒီ input voltage ကကျွန်တော်တို့ဒီကောင်က power source တစ်ခုပေးရမယ်ကျွန်တော်တို့ကွန်ပျူတာမှာလည်း battery နဲ့သုံးလို့ပဲကျွန်တော် power source တစ်ခုပေးရတယ် power source ကကျွန်တော်တို့ဒီ712V ပေါ့လေ9V ကနေ12V လောက်အထိကျွန်တော်တို့ပေးလို့ရတယ်ဆိုတော့အဲ့ဒီတော့မှာ digital input output ရဲ့ပြီးရင်နောက်တစ်ခုကကြာရင်ဒီ analog ရဲ့ရှိရယ်ဆိုတော့ analog တွေဆိုပြီးတော့နှစ်ခုရှိတယ် okay digital IO ကဒီ input output pin ပေါ့လေ input output pin က14 pin ပါတယ်ဒီ analog pin က analog ဆိုတာက analog pin မှာဒီနေရာမှာ analog input က10 pin ပါတယ်
flash memory တဲ့ apps run နဲ့သူ့ရဲ့ memory တွေကအများကြီးမဟုတ်ဘူးဘာလို့လဲဆိုတော့ကျွန်တော်တို့ကအလုပ်တစ်ခုကိုပဲလုပ်မှာသူက single purpose ဆိုတဲ့အတွက်ဒီအလုပ်တစ်ခုပဲလုပ်မှာအလုပ်အများကြီးကိုလုပ်မှာမဟုတ်ဘူးဆိုတဲ့အတွက်ဒီလောက်နဲ့ကလုံလောက်ပါတယ် okay nano ပြီးသွားရင်ကျွန်တော်တို့ uno လေးကိုကြည့်အောင် Arduino uno မှာအတူတူပဲmicrocontroller အမျိုးအစားက ATmega 328ကိုသုံးထားတယ်ဟိုဖက်နဲ့ nano နဲ့ကအများကြီးကွာခြားတာမရှိဘူးပြီးသွားရင်နောက်တစ်ခုကဒီကတ်ကတော့ mega ပေါ့လေဆိုတော့Arduino mega ကတ်ကသူကArduino mega ကတ်မှာ input output pin တွေပိုလာတယ်ပြီးရင် memory တွေအများကြီးပိုဆန့်လာတယ်ကို့မှာ project ကအကြီးကြီးလောက်ရမယ်အဲ့လို output တွေအများကြီးထွက်ရမယ်ဆိုရင်တော့ဒီ input output pin တွေအများကြီးအသုံးပြုလို့တယ်ဆိုရင်တော့ဒီလို mega board တွေကိုသုံးရမှာပေါ့လေကျန်တဲ့ board တွေလည်းအများကြီးရှိတယ်ဆိုတော့ကိုကအခုမှစတင်လေ့လာမှာဆိုတဲ့အတွက်အဲ့လောက်ကြီးသိစရာမလိုသေးဘူးနောက်ပိုင်းကျရင်တော့တဖြည်းဖြည်းနဲ့လေ့လာသွားရမယ်ဒီနေရာမှာတစ်ခုပြောစရာကြံခဲ့တာကကျွန်တော်တို့ဒီမှာ PNW ဆိုပြီးတော့ဒီ password modulation ကိုတစ်ခုကြံခဲ့တယ် password modulation ဆိုတာကဒီလိုကျွန်တော်တို့ဒီ analog မှာခုနပြောသလို analog input တွေပဲရှိတယ်ဒါဆို analog output တွေကိုဘယ်လိုထုတ်မလဲဆိုတော့ကျွန်တော်တို့ဒီ PWM pin တွေနဲ့ analog output ကိုထုတ်ရပါတယ်ဒီ PWM တွေကဒီကျွန်တော်တို့ဒီမှာမြင်ရလားတော့မသိဘူး PW ဒီမှာကျွန်တော်ဒီကွန်ပျူတာရဲ့ဒီမြားလေးကိုလေးတော့အရင်စိုက်ပေးပါဒီ PWM ပြီးတော့ line အတွန့်လေးတွေနဲ့ဆိုတော့ line အတွန့်လေးတွေနဲ့ဆိုရင်ဒီကတ်မှာဆိုရင်တို့ဒီမှာ line အတွန့်ပါတာဆိုရင်6ပါတယ်10ပါတယ်17ပါတယ်ဆိုတော့ဒီ3ခုကဒီ analog output ကိုအသုံးပြုလို့ရတယ်ဆိုတော့သဘောကိုပြောချင်တာဆိုတော့ဒီဘက်မှာဒီ digital input output pin 54 pin ပါတယ်အဲ့ဒါထဲမှာဒီ15 pin ကဒီ analog output ကိုအသုံးပြုလို့ရတယ်ဆိုတော့Arduino board အကြောင်းကိုနည်းနည်းလောက်တော့နားလည်လောက်ပြီလို့ထင်ပါတယ်ဆိုတော့နောက်ဗီဒီယိုမှာတွေ့ပါမယ်